စစ်ကောင်စီရဲ့သကောင်စီရင်ကောက်ယူမှုကိုပြည်သူလူထုတွေအနေနဲ့လိုက်ပါဆောင်ရွက်ခြင်းမရှိဘဲဝိုင်းဝန်းဆန့်ကျင်ကြဖို့တပွဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုသပိတ်ကော်မတီ DDMSC ကတိုက်တွန်းလိုက်ပါတယ်။နိုင်ငံအနှံ့ရှိပြည်သူတွေဟာစစ်ဘေးဒဏ်နဲ့ရေဘေးတွေကြောင့်ဒုက္ခရောက်နေခြင်းစစ်ကောင်စီကအောက်တိုဘာ1ရက်နေ့ကနေ15ရက်နေ့ထိတနိုင်ငံလုံးတိုင်းတာနဲ့ပြည်လုံးကျိုသကောင်စီရင်ကောက်ယူဖို့ပြင်ဆင်ထားပါတယ်။စစ်ကောင်စီရဲ့သကောင်စီကိုငြင်းဆန်ကြဖို့နဲ့အတူရောင်ရွေးကောက်ပွဲဆန့်ကျင်တဲ့သပိတ်လှုပ်ရှားမှုတွေကိုတပွဲခရိုင်ဒီမိုကရေစီသပိတ်လှုပ်ရှားမှုကော်မတီဦးဆောင်ပြီးဇက်တိုက်ဆိုသလိုပြုလုပ်နေတာပါ။တဝဲခရိုင်သပိတ်ကော်မတီပြင် जा ရေးတာဝန်ခံကတော့စစ်ကောင်စီဟာသူတို့ထိန်းချုပ်ထားနိုင်တဲ့တဝဲခရိုင်တွင်းကမြို့ပေါ်လောက်တာသကောင်စီရင်ကောက်ယူနိုင်မှာဖြစ်ပေမဲ့ကျွရတွေမှာကောက်ယူနိုင်မှာမဟုတ်ဘူးလို့တန်လင်းတိုင်းကပြောပါတယ်။သူတို့ထိန်းချုပ်ထားတဲ့ဧရိယာလူတွေကတော့ဆွေမှာဆွေတဲ့ဝဲမြို့ပေါ်ကအဖြစ်သူတွေပေါ့နော်။အဲသူတို့ကဆိုလို့ရှိရတော့ဒါမလှုပ်လာတဲ့အခြေအနေပေါ့နော်။သူတို့စင်းလောက်ကောက်လို့ရှိရတော့သူတို့ကစင်းကြီးပြေးလဲရမှာပေါ့နော်။ဒါကတော့ကျွန်တော်တို့ကနောက်လည်ပြီးသားဒါစက်ကစီနဲ့ပူပေါ်ပြီးအဲစက်ကစီမှာဒီပူပေါ်ပိုင်းကိုပေးတာမဟုတ်ဘူးပေါ့နော်သူတို့ကဒီမှာမလှုပ်တော့လို့ချင်းနေတော့သူတို့လက်ပွားရရည်ဖြင်းနေတာကိုအဲကြတော့သူတို့ကတော့ပေးလဲရမှာပဲအဲ့လိုမျိုးတူတွေတွေ့ရတော့ဘာမှတတ်နိုင်မှာမဟုတ်ဘူးသူတို့လည်းစက်ကျင်နေမှာမဟုတ်ဘူးပေါ့နော်ဒါကတော့တပိုက်ပေါ့ဒါပေမဲ့မတရှိုးနေတဲ့နေရာတွေပေါ့နော်ကျွန်တော်တို့ယူရတွေပြမှာဆိုလို့ချင်းဒါသူတို့မျက်စာလို့ရတဲ့နေထားပေါ့မျက်စာလို့ရတဲ့ဆိုတာတဲ့သူတို့လောက်ကောက်လို့မရဘူးလားစစ်ကောင်စီထိန်းချုပ်ထားတဲ့မြို့ပေါ်ဧရိယာတွေမှာသကောင်စီကောက်ယူဖို့အတွက်ကြောင်းဆရာဆရာမတွေကိုသင်တန်းပေးတာတွေလှုပ်ဆောင်နေပြီးတချို့မြို့နယ်တွေမှာတော့သကောင်စီကောက်ယူရမှာဖြည့်ဆွရမယ်စားရစားတန်းတွေကိုအိမ်တရရောက်လိုက်လံပေးဖို့တာတွေရှိနေတယ်လို့သူကစပ်ပြောပါတယ်။တဝဲပြည်သူ့ကော်မတီတပ်ဖွဲ့ DDT ကလည်းပြည်သူ့ဆန္ဒမပါဘဲစစ်ကောင်စီမှဦးစီးကျင်းပမယ်အတူရောင်ရွေးကောက်ပွဲဖြစ်မြောက်ရေးကိုစစ်ကောင်စီလိုချတိုက်လံကောက်ယူပေးသူတွေကိုထိရောက်စွာအရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်။သကောင်စီကောက်ယူပြီးအဲဒီကနေရရှိလာတဲ့လူရည်ဆိုင်ရာချက်လက်တွေကိုအခြေခံပြီးစစ်ကောင်းဆောင်ဟာသူအနာတီမြဲရေးအတွက်စိတ်တန်းကြပုံဖော်နိုင်မဲ့ရွေးကောက်ပွဲကိုပြုလုပ်ဖို့စီစဉ်နေတာပါစစ်ကောင်စီကပြုလုပ်မဲ့ရွေးကောက်ပွဲဟာလက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးပဋိပက္ခတွေကိုဖြည့်ရှင်းပေးနိုင်မှာမဟုတ်ဘဲစစ်အုပ်စုရဲ့နိုင်ငံရေးထွက်ပေါက်တစ်ခုဖြစ်အသုံးချမဲ့ဟန်ပြရွေးကောက်ပွဲတစ်ခုသာဖြစ်တယ်လို့ DDMSC ကဆိုပါတယ်ဒါကြောင့်စစ်ကောင်စီရဲ့မတရားအာဏာရယူထားနိုင်မှုကိုသက်ဆိုးရှည်ဖို့အထောက်အကူပြုနိုင်မဲ့သကောင်စင်းကောက်ယူရေးနဲ့ရွေးကောက်ပွဲတို့ကိုအခွင့်အာဏာတဲ့ပြည်သူတွေအနေနဲ့တက်နိုင်သမျှနည်းလမ်းတွေနဲ့ဆန့်ကျင်ကြဖို့တိုက်တွန်းထားပါတယ်